စနေကြင်ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာစနေကြင်ရဲ့သူတို့ပြောသကားမှတ်တမ်းများဆိုတဲ့အစီအစဉ်ကနေကြိုဆိုပါတယ်ဒီအစီအစဉ်ကတော့သတင်းဌာနအသီးသီးကဖော်ပြခဲ့ကြတဲ့သတင်းဖြစ်ရပ်တွေတွေ့ဆုံမေးမြန်းမှုတွေကထင်ရှားသူတွေပြောသကားတွေထူးခြားတဲ့ပြောဆိုမှုတွေကိုကောက်နှုတ်တင်ပြပေးနေတဲ့အစီအစဉ်တစ်ခုပဲဖြစ်ပါတယ်ဒီတစ်ပတ်မှာတော့ဒေါက်တာဆန်းစုကြည်ပြောခဲ့တဲ့စကားအတိုင်းပါတီထောင်ခဲ့တာဖြစ်ပြီးတော့ဒီမိုကရေစီလိုလားသူတိုင်းကြိုဆိုကြလိမ့်မယ်လို့ပြောဆိုလိုက်တဲ့ပြည်သူ့ပါတီဥက္ကဋ္ဌဦးကိုကိုကြီးဘင်္ဂလားဒေ့ရှ်ကနေပြန်လာမဲ့ဒုက္ခသည်တွေအနေနဲ့ပြန်မလာနိုင်အောင်ခြောက်လန့်ခံနေရတာကြောင့်ပြန်လာနိုင်ခြင်းဖြစ်တယ်လို့ပြောဆိုလိုက်တဲ့ပြည်သူ့ဝန်ကြီးဒေါက်တာဝင်းမြတ်အေးနိုင်ငံတော်အနေနဲ့ပြပချင်းငွေတွေချေးယူလိုပါကပြည်သူ့လွှတ်တော်ကိုတင်ပြလာပေမဲ့ချေးယူပြီးတဲ့အခါပြည်သူ့လွှတ်တော်ကိုပြန်လည်တင်ပြခြင်းမရှိဖြစ်နေတယ်လို့ပြောဆိုလိုက်တဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာခင်မောင်မောင်စတဲ့ပြောစကားတွေကိုကောက်နှုတ်တင်ပြပေးမှာဖြစ်ပါတယ်ဒေါက်ဆန်းစုကြည်ပြောခဲ့တဲ့စကားအတိုင်းပါတီထောင်ခဲ့တာဖြစ်ပြီးတော့ဒီမိုကရေစီလိုလားသူတိုင်းကြိုဆိုကြလိမ့်မယ်လို့ပြည်သူ့ပါတီဥက္ကဋ္ဌဦးကိုကိုကြီးကပြောဆိုလိုက်ပါတယ်။နွေမာလာ15ရက်နေ့ကပြည်သူ့ပါတီရဲ့ဗိုလ်အလုံးမှုဆောင်စည်ရင်နဲ့ပါတီဝင်အင်အား1000စည်ရင်ကိုပြည်သူ့ရေကောက်ပွဲကော်မရှင်စီတင်ပြပြီးတဲ့နောက်မှာသတင်းမီဒီယာတွေကိုပြောကြားခဲ့တာဖြစ်ပြီးတော့ 7minute TV ကဖော်ပြခဲ့တာဖြစ်ပါတယ်။ကျွန်တော်တို့2012ထောင်ဝလွတ်လာပြီးတဲ့အချိန်မှာဒါဒေါက်တာဆန်းစုကြည်နဲ့ကျွန်တော်တို့88ခေါင်းဆောင်တွေနဲ့တွေ့ကြတော့မှတ်မှတ်ရတော့ကျွန်တော်စကားကြီးနှစ်ခွန်းပြောရတယ်ပေါ့။တစ်ခွန်းကတော့တော်တို့အင်တော်ပြုတ်ကြတော့နောက်တစ်ခုကတော့နိုင်ငံရေးလုပ်မယ်ဆိုရင်လည်းပါတီဝင်ရင်လည်းဝင်ဒါမှမဟုတ်လို့ကိုယ့်ဘာကိုပါတီတစ်ခုခုထောင်ရင်လည်းထောင်တခြားပါတီတွေတော့မဝင်နဲ့တော့လို့သူရည်သလိုမောသလိုနေနဲ့ပြောခဲ့တဲ့ဟာလေးကအဲ့ဒီပုံစံကလေးကိုကျွန်တော်အခုချိန်ထိအမှတ်ရနေပါတယ်အဲ့တော့ကျွန်တော်နှစ်ခုစလုံးကျွန်တော်လုပ်ခဲ့ပါတယ်တစ်ခုကကျွန်တော်အင်တာဗျူးခဲ့ပါတယ်နောက်တစ်ခုကလည်းအခုဒါကျွန်တော်ဒါနိုင်ငံရေးလုပ်မယ်လို့ပိုင်ဖြတ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်ဒါနိုင်ငံရေးပါတီထောင်ဖို့လုပ်ခဲ့တာဟာဒါဒီမိုကရေစီယုံကြည်တဲ့သူတိုင်းကလည်းကြိုဆိုမဲ့ကိစ္စလို့မြင်ပါတယ်။တခါဘင်္ဂလားဒေ့ရှ်ကနေပြန်လာမဲ့ဒုက္ခသည်တွေအနေနဲ့ပြန်မလာနိုင်အောင်ခြောက်လန့်ခံနေရတာကြောင့်ပြန်မလာနိုင်ခြင်းဖြစ်တယ်လို့ပြည်သူ့ဝန်ကြီးဒေါက်တာဝင်းမြတ်ရေကပြောဆိုလိုက်ပါတယ်။ရခိုင်ပြည်နယ်ကနေတစ်ဖက်ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားကြတဲ့မွတ်စလင်တွေဟာနိုဝင်ဘာလ15ရက်နေ့မှာပြန်မလာကြတဲ့ကိစ္စအပေါ်ပြည်သူ့ဝန်ကြီးဒေါက်တာဝင်းမြတ်ရေကသတင်းမီဒီယာတွေကိုပြောဆိုခဲ့ရလို့ RFA မြန်မာပိုင်းသတင်းဌာနမှဖော်ပြခဲ့တာဖြစ်ပါတယ်။ဒုက္ခသည်စခန်းတွေမှာပြန်ကျင်တယ်လို့ပြောတဲ့လူဆိုရင်တားမြစ်တယ်ပုံစံဖြည့်ဖို့အတွက်တို့တို့မှာပုံစံဒီလက်ထဲမှာမရှိဘူးပုံစံဖြည့်ခွင့်မရဘူးဘလို့မှမရနိုင်ဘူးပြန်ကျင်တယ်လို့ပြောရင်အပြစ်ရှာတယ်နှိမ့်စက်ညှဉ်းပန်းတယ်တပ်ပစ်တဲ့အထိအဲ့ဒီဘက်ဒီမှာလုံနေတယ်နော်လုံနေတယ်အဲ့လိုဟာမျိုးတွေအကြောင်းမလို့တို့တို့မှာပြန်လာကျင်တော့လဲထိတ်လန့်ကြောက်မှုတွေနဲ့ကိုယ့်ဘက်မှာခံစားနေရတယ်ဒီဘက်ကမယုံလို့မလာကျင်လို့မဟုတ်ဘူးယုံပြီးလာကျင်တဲ့လူတွေအများကြီးရှိတယ်အဲကျွန်တော်ကတော့ဒီလိုလေးအပြစ်တင်တဲ့အလုပ်တွေကျွန်တော်ကတစ်ခါမှမလုပ်ဘူးအပြစ်တင်တာမလုပ်ဘူးပူးပေါင်းဆောင်ရွက်ဖို့ပဲကျွန်တော်ကတိုက်တွန်းတယ်အဲ့လိုပဲလုပ်ချင်ပါတယ်ဘာဖြစ်လို့ဆိုလမ်းစဉ်ရရှိပြီးသားတကယ်ဘာလုပ်ရမလဲဆိုတာတကယ်ကို detail physical arrangement ဆိုဒီတိရှိပြီးသားဒါတွေကိုကျွန်တော်ကအထမြတ်အောင်ပုံစံချဖြစ်အောင်ဘင်္ဂလားဒေ့ရှ်ကိုပူပေါင်းပါဝင်မှာအဲ့လိုပဲတိုက်တွန်းချင်ပါတယ်နိုင်ငံတော်အနေနဲ့ပြပချင်းငွေတွေချေယူလိုပါကပြောင်းစုလွှတ်တော်ကိုတင်ပြလာပေမဲ့ချေယူပြီးတဲ့အခါပြောင်းစုလွှတ်တော်ကိုပြန်လည်တင်ပြခြင်းမရှိဖြစ်နေတယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာခင်မောင်မောင်ကပြောဆိုလိုက်ပါတယ်နိုဝင်ဘာလ19ရက်နေ့ကပြုလုပ်ခဲ့တဲ့ပြောင်းစုလွှတ်တော်အစည်းအဝေးမှာရောင်းတိုင်းဒေသကြီးအစိုးရကပြင်သစ်ဖွံ့ဖြိုးတိုးတက်ရေးအေဂျင်စီ AFD ရဲ့ရူတန်80ချင်းငွေရောက်ဖို့ကိစ္စနဲ့ချေယူမယ်ကိစ္စအပေါ်မှာဆွေးနွေးတာမှာဒဂုံမျိုးတက်မြောက်ပိုင်းမျိုးနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာခင်မောင်မောင်ကထဲသွင်းပြောဆိုခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့နှစ်2019ခု5လပိုင်းမှာကပ္ပဘန်ကနေကျွန်တော်တို့ရန်ကုန်မြို့မှာဒေါင်းဒေါင်းဧရိယာ6မြို့နယ်ကိုရေကြီးရေရှာမဖြစ်အောင်ဒီကြီးရလာကောင်းမအောင်ဆိုပြီးတော့ငွေတန်း100ဒေါ်လာတန်း104တန်းချိခဲ့တာကိုတွေ့ရပါတယ်။ဒါပေမဲ့ကျွန်တော်တို့လည်းရန်ကုန်ထဲမှာအများအားပွားလာနေတဲ့လူတွေဖြစ်တဲ့အတွက်ပြည်ပြပပဘာမှတိုးတက်ကောင်းမွန်လာတာမတွေ့ရတဲ့အတွက်ဘာဖြစ်သွားလဲလို့ကျွန်တော်မေးချင်ပါတယ်။အဲ့တော့ဒီနေရာမှာတစ်ချက်အကြံပြုလိုတာကတော့နိုင်ငံတော်ကပတ်စံချိလို့လေဆိုလို့ရှိရင်ပြည်တော်စုလွှတ်တော်ကြီးကိုတင်ပြပြီးတော့ပတ်စံချိပါလေ။ပြည်တော်စုလွှတ်တော်ကြီးကခွင့်ပြုလိုက်ပြီးဟေးဆိုလို့ရှိရင်ပတ်စံချိတယ်ပြီးတော့သူဆောင်ရွက်တယ်အဲ့ဒီဆောင်ရွက်တဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုပြည်သူပြည်တော်စုလွှတ်တော်ကိုတစုံတရာအစီအခံတင်ပြခြင်းမရှိတဲ့အတွက်ဘာဖြစ်ပွားမှန်းကျွန်တော်တို့မသိရပါဘူးဒါကအင်မတန်စဉ်းစားစရာကောင်းတဲ့ကိစ္စတစ်ခုလို့ကျွန်တော်အနေနဲ့အပြန်ပြုလို့ပါမင်္ဂလာပါခင်ဗျာစံတော်ချင်းရဲ့သူတို့ပြောစကားမှတ်တမ်းများအစီအစဉ်ကိုဒီမှာပဲရနာကျင်ပါတယ်နောက်တစ်ပတ်တွင်မှာလည်းထင်ရှားသူတွေပြောစကားတွေထင်ရှားတဲ့ပြောဆိုမှုတွေကိုကောက်နှုတ်တင်ဆက်ပေးဖို့မှာဖြစ်တာကြောင့်စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်နှုတ်ဆက်လိုက်ပါတယ်အားလုံးပဲရှင်လင်းချမ်းမြေ့ကြပါစေခင်ဗျာ